Hello, my name is Day 4. We are going to see you in the season. We are going to see you in the selling process. We are going to see you in the selling process. We are going to see you in the selling process. We are going to see you in the selling process. We are going to see you in the selling process. We are going to see you in the selling process. We are going to see you in the selling process. เออจนเราออนไลน์มาเว็บพี่ๆอภิมาเว็บพี่ๆจนเรายาวเนี่ยเนี่ยมามิมิโกพรีเซนเทชั่นก้าวๆเนี่ยอัจฉริยะสูงๆเนี่ยเปาะพี่ยาวเนี่ยลูกฤษีอ่ะเวรามะล่ะตามมาพรีเซนเทชั่นมิ้วเนี่ยไปลงพี่တော့อัจฉริยะมาเปิ้มไม่สงเนี่ยลาพี่တော့ยาวเนี่ยลูกฤษีอ่ะเวรามะล่ะโอเคป่ะชื่อเสียยากันน้องๆดูดีๆมิมิโกพรีเซนเทชั่นก้าวๆเนี่ยอัจฉริยะสูงๆลาพี่တော့เปาะพี่ยาวเนี่ยลูกฤษีอ่ะเนี่ยพี่တော့เวจ๋าล่ะมะบ
business consultant တယောက်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ sales professional တွေ marketing professional တွေမှာကြိုတင်သိထားပြီးတော့ presentation တစ်ခုလောက်ရမယ့်နေရာမှာပြင်ဆင်ထားရမယ့်အရေးကြီးတဲ့ WH question 6ခုကိုကျွန်တော်ပြောပြပါမယ်အဲ့ဒါတွေကဘာတွေလဲဆိုတော့နံပါတ်1 who မိမိ presentation လုပ်မဲ့လူတွေဒီဘယ်သူတွေလဲသူတို့ဘာတွေကိုစိတ်ဝင်စားရလဲသူတို့ဘာတွေသိထားလဲဆိုတာကိုကျွန်တော်တို့သိဖို့လိုအပ်ပါတယ်နောက် WH question နံပါတ်2 what ကျွန်တော်တို့ presentation လုပ်မဲ့နေရာမှာကျွန်တော်တို့ရဲ့လိုအပ်တဲ့ information တွေ data အချက်လက်တွေကဘာတွေဖြစ်မလဲကျွန်တော်တို့အစုံဘယ်လိုတွေအကုန်လုံးကိုယူသွားရမလဲဥပမာကျွန်တော်တို့ flyer တွေကျွန်တော်တို့ data information တွေအကုန်လုံးဆိုလိုတာပေါ့လေအဲ့ဒါတွေကျွန်တော်တို့စုံလင်းစွာယူသွားခြင်းအပြင်မိမိ presentation လုပ်တဲ့လူဒီမိမိဒီ presentation ပေါ်မှာဘယ်လောက်ထိအာရုံစုစိုက်ထားလဲဆိုတာသူတို့မြင်သာပါတယ်ထင်သာပါတယ်နောက်တစ်ခုကကျွန်တော်တို့ဟွဲကျွန်တော်တို့ presentation ဒီဘယ်နေရာမှာလုပ်မှာလဲမိမိ client ရဲ့ရုံးခန်းမှာလုပ်မှာလားမိမိရုံးခန်းမှာလုပ်မှာလားဒါမှမဟုတ်ကျွန်တော်တို့နေရာတစ်ခု change ဆိုထားတဲ့နေရာမှာလုပ်မှာလားဘာကြောင့်လဲဆိုတော့ကျွန်တော်တို့ presentation လုပ်မဲ့နေရာဒီအရန်အတန်နေစုညံနေတာပဲဖြစ်ဖြစ်ဂျားဝင်နောက်ဆက်မှုတွေရှိတာပဲဖြစ်ဖြစ်ကျွန်တော်ရဲ့နှစ်ဦးနှစ်ပတ်လုံး presentation ဒီ effective ဖြစ်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ presentation လုပ်မဲ့နေရာဒီလည်းအရေးကြီးပါတယ်နောက် W question number 4ကတော့ when ကျွန်တော်တို့ presentation ကိုဘယ်အချိန်မှာလုပ်မှာလဲကျွန်တော်တို့မနက်ပိုင်းမှာလုပ်မှာလားနေ့ခင်းပိုင်းမှာလုပ်မှာလားညနေပိုင်းမှာလုပ်မှာလားအချိန်နေဒီအရန်အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ business လုပ်ငန်းရှင်တွေတော်တော်များများဒီမအားကြပါဘူးသူတို့ appointment ပေးတဲ့မိမိနိုင်ဝက်ပဲဖြစ်ဖြစ်တနိုင်ပဲဖြစ်ဖြစ်အဲ့ဒီ appointment ပေးတဲ့အချိန်လေးမှာမိမိဒီမိမိရဲ့ presentation တစ်ခုလုံးကိုတည်တည်ချာချာပြင်ဆင်ထားဖို့လိုအပ်ပါတယ်ကျွန်တော်ဒီ time frame လေးထဲမှာဝင်အောင်လို့ဘယ်လိုအချက်အလက်တွေကိုကျွန်တော်တို့ကအဓိကဦးစားပေးပြီးတော့ပြောမယ်ဖော်ပြမယ်ပြီးလို့ရှိရင်ဘယ်လိုအကြောင်းအရာတွေပဲကျွန်တော်တို့က present လုပ်မယ်ဆိုတာကိုကျွန်တော်တို့ဒီတည်တည်ချာချာ time management လုပ်ထားဖို့လိုအပ်ပါတယ်နောက် number 5ကျွန်တော်တို့ why အရင်အရေးကြီးပါတယ် sales professional တွေအနေ marketing professional တွေအနေနဲ့ဒီ point ဒီအရင်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့မိမိဒီ presentation ပေါ်မှာမူတည်ပြီးတော့ဘာဝရကျင်တာလဲ၊ဘာဝပေးကျင်တာလဲဆိုတာကျွန်တော်တို့ကရှင်းရှင်းလင်းလင်းတိတိကျကျသိဖို့လိုအပ်ပါတယ်။မိမိဒီဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ customer တွေကိုကျွန်တော်တို့က awareness ဆိုရဲမိမိ product တွေ service တွေကိုသိသွားစေချင်တာလားသူတို့ဒါမှမဟုတ်လို့ရှိရင်သူတို့ရဲ့လိုအပ်နေတဲ့အကူအညီတွေကိုကျွန်တော်ကဖြည့်ဆည်းပေးတဲ့ဆိုရဲစိတ်နဲ့လှုပ်ချင်တာလားဒါမှမဟုတ်ကျွန်တော်တို့ကရောင်းရဖို့တက်တက်အနေနဲ့ပဲကျွန်တော်က presentation ကိုသွားပြီးလုပ်တာလားဆိုရဲ point ဒီအရင်အရေးကြီးပါတယ်နောက်နံပါတ်6နောက်ဆုံးအချက်ဒီ how ခုနအချက်တွေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒီမိမိရဲ့ presentation ကိုအကောင်းဆုံးဘယ်လိုလုပ်မလဲဘယ်လိုတွေပြင်ဆင်ထားမလဲမိမိရဲ့ presentation လုပ်ခဲ့တဲ့အရင်တော့အားသာချက်အားနည်းချက်တွေအကုန်လုံးကိုကျွန်တော်ကခြုံငုံသုံးတက်ဖို့လိုအပ်ပါတယ်အဲ့ဒီမှလာရင်အကောင်းဆုံး presentation လုပ်နိုင်ပြီးတော့အကောင်းဆုံးရောင်းချနိုင်မှုလည်းဖြစ်တည်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ summarize လုပ်ရမယ်ဆိုလို့ရှိလို့ရှင် sales professional အနေနဲ့ marketing professional အနေနဲ့ presentation တစ်ခုမလုပ်ခင်မှာတည်ထားတဲ့အချက် W question 6မျိုးပါအဲ့အရာတွေကတော့ who ကျွန်တော်တို့ကဘယ်သူတွေကို presentation လုပ်မှာလဲ what မိမိ presentation လုပ်ဖို့အတွက်လိုအပ်တာတွေကဘာတွေဖြစ်မလဲပြီးလို့ရှင် where ကျွန်တော်တို့ဘယ်နေရာမှာလုပ်မလဲ is it တိတ်ဆိတ်တဲ့နေရာတစ်ခုခုလားဒါမှမဟုတ်လို့ရှင်ကျွန်တော်နှောက်ယှက်မှုတွေကျင်းတဲ့နေရာတစ်ခုမှာကျွန်တော်တို့ကလုပ်မလားပြီးလို့ရှိရင်ကျွန်တော်တို့ဟွင်းဘဲအချိန်မှလို့ကျွန်တော်တို့က presentation ကိုလုပ်မှာလဲ time management ပေါ့ကျွန်တော်တို့အချိန်ဘယ်လောက်မှရမှာလဲအဲ့တော့အတွက်မှာကျွန်တော်တို့ဘာတွေအကောင်းဆုံးပြောမလဲဆိုတာနောက် why နံပါတ်5အချက်ဒီကျွန်တော်တို့ဘာကြောင့် presentation လုပ်မှာလဲဒီ presentation ကဘာတွေရကျင်လဲဆိုတော့စိတ်သက်ကျွန်တော်တို့အဲ့ဒါကိုအဓိကစဉ်းစားပါမယ်နောက်ဆုံးနံပါတ်ချက်ဒီ how ကျွန်တော်ရဲ့ presentation ကိုအကောင်းဆုံးတေချာခြုံငုံပြီးတော့ဘယ်လိုအကောင်းဆုံးပြင်ဆင်ပြီးတော့လုပ်မလဲဆိုတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါ
ကျွန်တော်ရဲ့မျှဝေမှုအစီအစဉ်လေးဒီလူချင်းမင်းတို့အတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်အကျိုးဆုံးတရားရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လုပ်ပေးဖို့ဖိတ်ခေါ်ပါတယ်ကျွန်တော်နောက်ဗီဒီယိုလေးမှာလည်းပြန်လည်တွေ့ဆုံပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ